ဘာမှပြောစရာတော့မရှိတော့သူလိုပဲ Okay ဒီနေ့ကတော့ကျွန်တော်တို့ advanced server ကိုရောက်ရှိနေပြီးတော့မကြာမီ original server ကိုရောက်ရှိလာတော့မယ်6 collector scale ကို review လုပ်အောင်ဖြစ်ပါတယ်အားလုံးပဲကြည့်လိုက်အောင် animation လေးရတော့မိုက်တယ်သူက hero ပုံစံလည်းသဘောကျတယ် animation လေးလည်းကြိုက်တယ်ဟောတိုင်းခွက်တွေရှောက်ပြတယ်အဲ့ခွက်လေးလည်းကြိုက်တယ်မစိုးဆက်ကြည့်လိုက်မယ်နော် စကေးဝဲကြီးကတော့30ရောက်နည်းနည်းရိုးရှင်းတယ်လို့ခံစားရတယ်။ဘာဖြစ်လို့လဲဆိုတော့သူကထိတိုက်ပဲကရှေ့ကျွန်းထိုးသွားတယ်နောက်ဆုံးတစ်ချက်လောက်မှာ3ချက်မြောက်မှာရှေ့ကျွန်းထိုးသွားတဲ့ဟာလောက်ပဲပါတယ်။ကျန်တာတိတ်ပြီးတော့ထူးခြားစကေး effect တွေပုံမလာဘူး။နည်းငယ်စကေး effect လေးပဲအောက်ကထိုက်ကြည့်ဝိုင်းလေးပေါ့။အဲ့ဒါလေးပါလာမယ်တရုပ်စာလေးပါလာမယ်ဒီလောက်ပဲ။ရဲ effect ကြီးမများဘူး။စကေး2ကလည်းမစိုးတော့မစိုးစကေးလေးတွေကြိုက်တယ်။ဒီထက်ပို့ပြီးတော့ဟို effect တွေပါလာရင်တော့ပို့ပြီးသဘောကျမိမယ်ထင်တယ်။ဘာဖြစ်လို့လဲဆိုတော့တောင်မင်းထွက်လာတော့ကြိုက်တယ်။အဲ့နောက်မှာမှ effect လေးထပ်ပြီးပါအရေးတစ်ခုပါလာပြီးနောက်မှာမှ effect လေးပဲထပ်ပါလာရင်တော့ပို့ပြီးတော့သဘောကျမိမယ်လို့ထင်တယ်ပေါ့နော်။ဒါပေမဲ့မဆိုးပါဘူး level 2လေးတော့ကြိုက်တယ်။ speed 2လေးတော့ကြိုက်တယ်ပေါ့နော်။ The balance shifts in my favor. အဲ့ဒီမေးလေးကြည့်ရအောင် Sense much disharmony. Time to restore balance. ဘာမှပြောစရာတော့မရှိတော့သူလိုပဲအဲ့ဒီမိတ်ကတော်တော်ကြီးမကြိုက်ဘူးဆိုတာမှတော်တော်ကြီးမကြိုက်တာအဲ့ဒီမိတ်ကဒီတိုင်းတရုပ်စာလေးတွေပို့သွားတာအဲ့ဒီမိတ်ကထူးခြားကြီးလှနေတာမျိုးလည်းမရှိဘူးတခြားချောင်းစကင်တွေနဲ့ကွဲထွက်သွားတယ်ဆိုတာမျိုးလည်းဒီမတွေ့ရအောင် effect တွေကလည်းဒီတိုင်းထူးမခြားနိုင်လို့ပဲအဲ့တော့ကြောင့်တော်မကြိုက်ဘူးဒါကတော့ advanced server မှာမလို့လေဖြစ်မှာပေါ့ original server ရောက်လာရင်ဒီထက်ဘယ်လောက်မိုက်မလဲဆိုတာတော့ဆက်ပြီးတော့စောင့်ကြည့်ရပါဘောเนาะ brother တို့လည်းဒီဗီဒီယိုလေးကြည့်ပြီးတော့ကြိုက်မကြိုက် comment မှာရေးပါပေးပါเนาะ bye bye